Hello မင်္ဂလာပါရှင် MB Hobby စီစဉ်ကနေပြီးတော့ပြန်နေကြိုဆိုပါရယ်အခုရှေ့တစ်ပတ်မှာမြန်လေးတို့ဒီ AC Milan က1-0 နဲ့သွင်းသွားတဲ့အခါမှာဒီဘက်က Brother 2ယောက်ကတုံ့တက်ချက်ကပါတော့ပြေးသွားတော့မမှန်ဝါဘူးကဲဟင်းတော့ဟင်းတော့ဟင်းတော့ပြောပါတယ်ပေါ်နိုင်ကြည့်ပါပါတယ်ပါပါတယ်အီတလီပွဲတွေကကြရတော့တကယ်ကြရတသိန်းနဲ့ပွဲဒါတော့အစိုးရထည့်ထားတာနော်ကိုကျော်တော်ကလည်းတာမယ်လက်ွက်တွေပါဒီလိုပဲပြောပြီပေါ့အဲ့လိုပဲလေသူတို့ပြောချိန်ရောက်ပြီသူတို့မှားသွားတာဟုတ်နော်အဲ့တော့ကဲလုတ်ပေါ့ဒီတစ်ပတ်မှာဆိုလို့ရှိရင်တော့ကဲ brother john ပဲပွဲကိုသုံးသပ်ပါလေအာဒီတစ်ပတ်တော့ကျွန်တော်တို့ဘယ်လိုပြောရမလဲကျွန်တော်တို့ကြွေလေးပြန်မှန်မှုပေါ့နော် okay ရှေ့မှာစီးရီကိုကျွန်တော်တို့သွားကိုးစားမိတာ okay ပြောသွားတယ်ဗျာဟုတ်ကဲ့နော်ဆိုတော့ဒီတစ်ပတ်ကျွန်တော် premier league ဘက်ကိုပြန်လာမယ် premier league ပွဲစဉ်ပေါ့နော်ကျွန်တော်ဒီအဆင့်16နေရာမှာရှိနေတဲ့ wolverhampton နဲ့ဒီအဆင့်10နေရာမှာရှိနေတဲ့ man city တို့ရဲ့အပြိုင်ပွဲစနေည8ခွဲစနေနေ့ည7နာရီမှာပွဲကောင်းရှိရဘာလို့မယူရတာလဲဘယ်လိုပြောအောင်ကျွန်တော်တို့ကချိန်စာကြီးရှိနေတာချိန်စာကြီးရှိနေတယ်ဘယ်လိုပြောလိုက်ပါအောင်ချိန်စာကြီးချိန်စာအရန်ကောင်းတယ်ချိန်စာအရန်ကောင်းတယ်လုံးဝတော့အဲ့ပွဲဆိုတကယ်ကိုတက်တက်စင်လွဲတာတကယ်တကယ်စနေ7နာရီဆိုတော့ကြာပေါ့လွယ်ဟုတ်တယ်အကန်တော့သူကဘယ်လိုပြော130ကျောင်းလုံးလွယ်โอเคဟုတ်ပြီဟုတ်ပြီ130တောင်ကျော်သွား130ဖြစ်သွားရဲ့အဲ့မှာကြောက်နေပြီအဲ့တော့စနေနေ့ည7နာရီပွဲဘူဘာဟန်တန်နဲ့မန်စီးတီပွဲလားဟုတ်နေပါတော့အဲ့တော့ကဲဝူချင်းနေကောင်းမနေဘူးပြောရမယ်ဆိုလို့ရှိရင်ဘာကြီးပြည့်ရေ wolf ကတော့ချင်းနေကောင်းမနေဘူးကဲအဲ့တော့အင်္ဂလန်ပြန်သွားပြီ wolf ကချင်းနေလေးတုံးသက်ပေးပါဦးဘလို့ချင်းနေရှိတယ် wolverhampton ကဘလို့ပြောရမလဲစာချုံးနဲ့ပြောမှဆိုတော့ချင်းနေမဟန်ဘူးပေါ့ဟုတ်တယ်အဲ့လိုချင်းနေတာပေါ့သူကအခုလက်ရှိသူတို့ကစား6ဘောကစားပြီးသွားပြီ premier league တရားလေးအဆောက်မှာပေါ့နိုင်ဘောရတဲ့ဘောပဲရှိတယ်ပေါ့တဘောနိုင်တယ်တဘောတည်ကြတယ်၄ဘောရှုံးတယ်ဒီ wolverhampton ကဆိုတော့နီးပြအပြောင်းလဲရှိတယ်ပေါ့နီးပြအပြောင်းလဲအခုလက်ရှိနီးပြ gary o'ne ပေါ့ဟုတ်ကဲ့ဒီကသူဒီရီကြမှာစကိုင်းနေပေါ့အတင်းကဒီအတင်းစုပ်မှုပေါ့ဟုတ်ကဲ့အတင်းစုပ်မှုအင်အားလေးအရန်အကောင်းကြီးမဟုတ်ဟုတ်ကဲ့ဒီသူရဲ့စုပ်မှုအင်အားအရန်အကောင်းကြီးမဟုတ်တဲ့အခါကျတော့နီးပြောက်တော့အခက်ခဲဖြစ်လာပေါ့ကွာဟုတ်တယ်အဲ့လိုတော့အဲ့လိုတော့တွေ့ရတယ်ပေါ့အဲ့တော့ဒီနီးပြောက်ကိုယ်တိုင်ကအတင်းကမှဆူမျိုးဖြစ်နေတာပေါ့ဒီအတင်းကျော်သူတိတ်မသိသေးဟုတ်တယ်သူကိုင်းတာရှစ်ပွဲကိုင်းတာလေရှစ်ပွဲကိုင်းပြီးချိန်မှာနိုင်တဲ့ပွဲနှစ်ပွဲပဲရှိတာပေါ့အခုလက်ရှိအတင်းလိုက်ပေါ့နေရာလိုက်ပေါ့နေရာလိုက်အားနည်းမှုရှိတာတွေ့ရတယ်အဲသူတို့ဂိုးကတော့နည်းနည်းအားတယ်ဂိုးကခုသူတို့ကစားပြီးတဲ့ပွဲမှာဂိုး6ဂိုးပဲရှိတယ်ပြီးမှလည်းဟုတ်တယ်ဟုတ်တယ်အထူးသဖြင့်ခန်ဆက်ကတော့နည်းနည်းယော့နေတာပေါ့ခန်ဆက်ကတော်တော်ယော့တာဒီပြီးခဲ့တဲ့ဂျာကအခုဖလာဝတ်မှာဆိုရင် expect ကွာအဲ့လိုအတင်းမျိုးကသူသုံးဂိုးပေးရတယ်ပေါ့ဟုတ်တယ်အဲ့လိုလည်းရှိတယ်အဲ့တော့ဒီဘူးကအခုလက်ရှိခြေစွမ်းကတော့ဒီအညက်ဘက်ရောက်နေတယ်ပေါ့အစင်ရလည်းဟိုပြောက16ရောက်နေတယ်သူတို့မှာ PR တွေရှိနေပြီမဲ့လည်းအဲသူတို့သူခန်ဆက်ပေါ့ခန်ဆက်ကဘိုးတွေအများကြီးပေးနေရတဲ့အခါကျတော့အဆင်မပြေဘူးဟုတ်တယ်အဲ့တော့ဘူးကအချင်းနေကောင်းလားဆိုတော့အချင်းနေမကောင်းပါဘူးဒါပါပြောချင်တာတော့ roof ကတော့အခြေအနေကောင်းနေကဲကဲနောက်တစ်သိအခြေအနေကောင်းနေတဲ့တသိရှိတယ်ဒါကတော့လက်ရှိ champion ကြီး man city man city ရဲ့ဖလားလေးလုံးအိမ်မှာကတော့ဒါပြောရမယ်ဆိုလို့ရှိရင်ရေစုံမြောင်းသွားတယ်ကိုရီးယားအချိုရီဖလားမှာသူကကံဘယ်လိုပြောပြရမလဲဝမ်းစည်းနေနော်ယူနေကြအချိုရီဖလားအချိုရီဖလားအပိုင်တည်းနော်မန်ပိုင်တည်းနော်ဘာយ៉ាងလေးလဲအဒီရောင်လေးကဲဟုတ်ပြီအဲ့တော့ man city ကဒီအခုလက်ရှိ premier league မှာတော့သူရှုံးပွဲတပွဲမှမရှိသေးဘူးလုံးဝလုံးဝအနိုင်ကဲအဲ့တော့မန်စီးတီးနဲ့ပတ်သက်ပြီးအကွာတော့အကွာကြီးပဲကိုကြီးကဲကောင်းကြောင်းပဲကြားရမယ်လို့ထင်ပါတယ်ကဲပြောပြပါအောင်မန်စီးတီးကခဏမျက်လေးပြောသလိုရလက်တွေကောင်းနေရဟုတ်တယ်မဟုတ်ဘူးပြရှေ့တဝဲမှာသူရှုံးတာရှုံးတာဆိုတာချွေဖလားပါချွေဖလားပါဟုတ်တယ်အဝဲဘက်မှာကျွန်တော်နျူကာဆယ်ကိုမန်စီးဆိုပြီးရှုံးတာတယ်ဒါကတော့သူဘယ်လိုပြောအချိန်ကြီးရရရပါတော့ဟုတ်ကဲ့အဓိကပြိုင်ပွဲတွေသူအာယုံဆိုင်နေတဲ့အချိန်မှာဒီဘွဲမှာသူလိုပဲချက်လေးနည်းနည်းရှိသွားတယ်နျူကာဆယ်ကိုသူရှုံးသွားတယ်ပေါ့နော်ပို့ပြီးစိတ်ဝင်စားဖို့ကောင်းတာနျူကာဆယ်အတွက်ကိုသူရှုံးသွားတဲ့ပွဲကဒီရာသီအတွက်မှာပေါ့နော်သူဂိုးမရတဲ့ပမာဏဆုံးပွဲဖြစ်လာတယ်ဟုတ်တယ်ဆိုတော့နောက်ဆုံးသူကြုံခဲ့ရတာပြီးခဲ့တဲ့ရာသီကတော့ရာသီပိတ်နောက်ဆုံး38ပွဲညပေါ့နော်ပွဲစဉ်38မှာသူဝေးဘက်မှာ Brentford ကိုသူ 1-0 နဲ့ရှုံးတယ်ဟုတ်ကဲ့ပွဲနောက်ပိုင်းမှာသူပြိုင်ပွဲဆုံးပွဲရှိရပါတော့ Champions League ရှိမယ်တခြားဒီရာသီကျော်ခြေစမ်းပွဲရှိမယ်ဒီဒီကိုအဲ့ဒီအဖွဲ့နဲ့ရှိမှာပရီးမီးယားလိပွဲအားလုံးပေါ့ဟုတ်14ပွဲဆက်သူကိုမသွင်းနိုင်တဲ့ပွဲမရှိဟုတ်တယ်အဲ့ဒါပြောတာဒါမဲ့ကစားခဲ့တဲ့15ပွဲမြောက်မြူကဆန်တဲ့ပွဲမှာသူကိုမရဟုတ်တယ်ပြီးတော့ဒီချိုးမြတ်ရှာဖွေမှုနောက်မှာလည်းဆိုတော့ဒီနောက်ပိုင်း3ပွဲမှာမက်ဆီတီကတော်တော်လေးကိုတဝက်ချက်တရှိကြွေကြတယ်ဒီကသူနိုင်တယ်ချိန်မနိုင်ချိန်မနိုင်ဟုတ်ပါတယ်အဲ့ဒီချိန်နေရနောက်ဆုံးကစားတဲ့ပွဲမှာကြီးလက်ရှုံးတယ်တင်းလက်ရှုံးကဲပြီးတော့ခါကြဒီချိန်နေမှာရင်ဆိုင်တဲ့အဲမှာ16မရှိနေရဘူးဘာဟန်တန်ဆိုတော့ဂွာရီယိုလာဘာလုပ်ပြရမလဲပေါ့เนาะပြီးတော့ကျွန်တော်6ဘွဲမှာ8ဂိုးလာဘူးတင်လာဟာလန်ကြီးရောဘာလုံးဘာလုံးမှာလဲမေကွန်ထုတ်ပြရှိဟာလန်ဟုတ်ကဲ့ဘလော့လာဟာလန်ဟုတ်တယ်ဟာလန်ဒီအခုလက်ရှိ9ဘွဲ8ဂို sorry 9ဘွဲမှာ8ဂိုးထည့်သွင်းလာပြီးတော့တူဂိုးနဲ့ဂိုးမျိုးနေရပေါ့ဂျာဝတာဝတာပေါ့ဆိုတော့အဲ့လိုအနေထားရှိနေတဲ့ Man City ပေါ့เนาะဟုတ်ကဲ့ဘောကပြည့်စုံနေရဒါပေမဲ့ရှုံးမလို့တော့ရှိရတယ်ဟုတ်တယ်ရှုံးမတဲ့ပွဲကြာနေတဲ့အချိန်မှာကျွေးကြနေတဲ့အချိန်မှာဟို
လို့ပြောရမလဲဒီနိုင်မွေးပြန်ရဖို့အတွက်ပေါ့နော်အဲဒါဝဲဝဲဖြစ်ပေမဲ့အားဆိုင်လာမယ်ဝဲတဝဲလို့ထင်နေပြကဲဟုတ်ပြီအမြင်လေးတို့ရဲ့ဒါအရေးကြီးဆုံးအချိန်ရောက်ပြီပေါ့နော်အဟင်း main point main point ဘာရောင်လေးလဲအနီရောင်လေးဒါအရော့စပေါ်ရဲ့အနီရောင်လေးကဲဟုတ်ပြီအဲ့တော့အာမေးချင်တာကပေါ့နော်အချိန်နေကအကောင်းမနေတဲ့ wolf နဲ့ကဲရှုံးပွဲပထမဆုံးရှုံးပွဲရှိထားတဲ့ man city အသင်းဘယ်တင်းကအနိုင်ရမှာလဲဘယ်တင်းကပိုအားတာမှာလဲဘိုက်ပြည့်ဘိုက်ပြည့်ဆိုတော့အဆောပြောတယ်လို့ပေါ့ဒီကိုကျင်ပြောတယ်လို့ပေါ့ဒီသူဒီမန်စီးတီးရဲ့ကြီးပေါ့နောက်ဆုံးသုံးပွဲဆက်သူကြီးမအောင်သားဘူးပေါ့အဲ့လိုအခြေအနေရှိတယ်ဒီနျူကာဆယ်နဲ့ပွဲဆုံးမှာဆိုရင်ကိုလိုဘောလုံးပွဲလည်းရှုံးတယ်ပေါ့ဘောလည်းရှုံးတယ်ကြီးလည်းရှုံးတယ်ပေါ့အဲ့လိုအခြေအနေရှိတယ်အခုဒီပွဲကိုဒီမန်စီးတီးကချင်းကတဲ့အခါကျတော့လေကိုထင်ပါတယ်ဒီနျူကာဆယ်ရဲ့ကြောက်တော့ तू ကတကယ်ကစားတာ तू ကလုံးဒီဘလောက်တော့လုံးဝအဆောက်မပေးဘူးဒါမှ तू ရှုံးတင်းလို့ तू ရှုံးသွားတယ်ပေါ့အခုဘူးနဲ့ကြာတော့ဘူးကိုကြာတော့ဒီအခုထင်ပါတယ်ချက်မလီရှိပြီမယ်လေ तू ကံပါပဲဒါရိုးဒလန်စဉ်းစားကြည့်နော်ဒီအဖြစ်တစ်ခုရှိတာပေါ့ဟုတ်တယ်အန်ပရီမီယာလိမှာ6ပေါ်ဆက်နိုင်လာတယ်ဒီ तू တွေ့ရမဲ့ဘူးကလည်း तू အမြင့်နိုင်နေကြအတင်းဖြစ်နေတယ်ပေါ့ဟုတ်တယ်အဲ့မှာဘလို့တွေ့လဲဆိုတော့ဒီမန်စီးတီးကဝင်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 ဆိုရင်တော့ तू ကတကယ်ပေါက်ကွဲလာမှာတလားပေါက်ကွဲလာမှာဆိုတော့ဒီမန်စီးတီးတက်စစ်ကိုကွာဟိုဒီဝုတ်ပေါ့ဘူးကစားကောမထင်းဆိုတကယ်အဆင်ပြေတော့ဘူးတကယ်သူတကယ်ထိနေမှုလွယ်တော့ဘူးဟုတ်တယ်ဘိုးကတော့ပြေးရမှာပဲအမှဖွင့်လက်မှုပေါ့ဖွင့်လက်မှုအရှောင်းဖွင့်လက်မှုကြောသူကဟိုအကိုတကိုးပေါ့တကိုးနဲ့နိုင်အောင်ရှုံးမယ်ကွာအဲ့တော့အပေါ်ကြည့်ရမှာပေါ့ဟုတ်ကဲ့အနည်းဆုံးကိုတို့တူစီသူဒီဝါမှာဘိုးပြက်မှာကိုတို့အဆင်ပြေမှာပေါ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့အကိုကတော့ဒီတိတ်မကြောက်ပါဘူးဒီအပေါ်တင်းကိုကြိုက်တယ်မန်စီးတီးကမန်စီးတီးကဒီပွဲပြီးသွားရင်ချက်မလေးရှိမြင်ဟုတ်တယ်ဒီလာမယ့်အပတ်တွေမှာသူကစားမယ့်အတင်းတွေဆရာကြီးတင်းတွေဖြစ်နေတာပေါ့အားကြီးရှိမယ်ဟုတ်တယ်ဟုတ်တယ်ဒါတော့ဒီတော့တို့တော့ပေါ်ချက်ရှိတယ်ဒါပေမဲ့တခုရှိရတော့ Man City မှာ damage ပုတ်ပဲရှိတယ်ရှိရင်ဘလို့ရှိရင်မှဒီဘူးကဲကစားအားဘူးကစားအားနဲ့ Man City ကစားအားမိုးနေမျိုးလို့ခွာပါတယ်အဲ့တော့အကိုကတော့ဒီ Man City ကဟိုဒီနိုင်ပွဲတစ်ပွဲရောက်ဖို့အတွက်အရင် streaming ရက်ကွာရန်ရောမဟုတ်သူ heavy မဟုတ်ဘူးဒါပေမဲ့ဒီအသင်းမျိုးတော့ကွာဘူးကတော့သူပြောရင်ဂိုးပြတ်မယ်လို့ကိုအောင်းမိတယ်ဘူးခန့်စက်ကလည်း Man City တက်စက်ကိုဘလို့မှထိနိုင်မှုဟိုအချိန်တစ်ခုမှရှိမနေဘူးပေါ့အဲ့တော့တွေ့ရတယ်အဲ့တော့အကိုကတော့ဒီအကိုအကြိုက်ပေါ့ဟုတ်ကြတော့ဒီမန်စီးတီးက၄ပင်တပင်ပေါ့ကွာ၃ပင်တပင်ပေါ့၄ပင်တပင်ပေါ့၄ပင်တပင်ပဲဟုတ်ပြီဟုတ်ပြီအဲ့တော့ဒီရှိတယ်ဒီအတင်းတဲ့အအချိန်ကြီးကြောက်လဲပါတာပေါ့အဲ့တော့အကူကတော့မန်စီးတီးကိုကြိုက်တယ်ဟုတ်ပြီဟုတ်ကဲ့ဟိုဘက်ကကဲ brother မျိုးလုံးနေတာပုတ်ကုန်ပြီမှာ brother ဂျွန်းကဲဘလို့အချိန်နေလို့မြင်းလဲအဲဘလို့ပြောရမလဲပေါ့ဒီကတုံးတက်တယ်ဆိုပဲပြောမလားအချိုးမြတ်ရဖို့တပဲပြောမလားဟုတ်ကဲ့ပါမန်စီးတီးကတော့ရွေးကြမှာပဲလေဟုတ်ပါတယ်ဟုတ်တယ်ခုနကကိုပြပြောသလိုရှေ့၃ဘွဲမှာအဆင်မပြေခဲ့ဘူးဟုတ်ပါတယ်အခုဒီဘွဲမှာမပြေရင်ဆိုတာမဖြစ်တဲ့တော့ထင်တာပေါ့နော်ဒီကတော့သူတွေ့ရတဲ့အတင်းကရလက်ဆုံးတွေရဲ့အတင်းဟုတ်တယ်ပြီးတော့တခုလေးပဲအဝင်းဝင်းဖြစ်နေရလေတခုနဲ့သူတို့ဖိရဒါပေမဲ့မန်စီးတီးတက်ကတော့ဂိုးတကူကတော့မခတ်တော့ပါဘူးဒါပေါ့တခုပဲစိုးရိမ်တာပေါ့နော်ရှေ့ဘွဲမှာကျွန်တော် AC မီလန်လိုဖြစ်သွားမှာကျွန်တော်စိုးရိမ်ရှိတယ်မစိုးရင်မစိုးရင်တိုင်ရဟောင်းနေတိုင်ရဟောင်းနေဆိုတော့ဒီလိုလေးမျက်နှာငယ်လေးနဲ့ဆိုရင်တော့ဖြစ်ကုန်ပြီအဲ့ဒီအချိန်မှာဒီကကိုတကိုးသွင်းတော့မနိုင်တဲ့အသင်ဖြစ်နေရတယ်အဲ့တော့အဲ့ရလက်မျိုးကကျွန်တော်တို့ဒီအကျိုးမြတ်ရှာဖွေရလူတွေတက်ကတော်တော်လေးအနေရရှိတယ်ဘာဒိန်ဂျာဇုံကိုဟုတ်တယ်အဲ့ဒါကြောင့်သို့ဆိုရင်ရှောင်ကြတာများတယ်ဟုတ်တယ်1 9လို့တော့မဟုတ် 1 show လို့အဲ့လိုကြားလေးတွေပေါ့နော်နှလုံးပြတ်မှအပြည့်ရမယ်လို့အဲ့လိုဒေတာမျိုးတွေဆိုရှောင်ကြတာများတယ်ဆိုတော့ဒီဘွဲကတော့ကျွန်တော်ထင်ပါတယ်မန်စီးတီးဘက်ကယက်တီတာကကိုပြီးတင်တော့ပါတယ်ကိုပြည့်နေလဲကျွန်တော်အမြင်တူတော့တူတယ်ရပါဘူးဆိုတော့ကိုဇော်ဟောကြိုက်လားကိုအဲမပြောရှောင်ခွဲလို့ရှောင်ခွဲလို့ထားနေတယ်ကျွန်တော်ကတော့အပေါ်ပဲလေဘူးများကွာအဲကြောင့်ကျွန်တော်ကတော့စီးရေပွဲလေးကျွန်တော်မပြောဘူးကျွန်တော်မားလို့ကျွန်တော်လွဲလို့ဆိုတော့အဲပွဲလေးကကိုကနေတယ်ဟုတ်တယ်ဟိုကျွန်တော်ကျွန်တော်ပြောတယ်တကူသွင်းပြီးပိတ်တဲ့အတင်းနေကြီးဟုတ်ပါတယ်ဆိုတော့အခုကျွန်တော်ပရီးမီးယားလီဂ်ကကျတော့မန်စီးတီးတိုက်စစ်ကလည်းနောက်ထပ်ကစားသမားတွေကလည်းကိုသွင်းနိုင်တယ်ဟုတ်တယ်ဘူးမှာလည်းဘွယ်ဖြစ်ပြောင်းနေကစားသမားအချို့ရှိတယ်ဆိုတော့တကူရဖို့ကတော့မခက်လာဘူးဆိုတော့ကိုကတော့ညမယ်ဒါကိုပြည့်မီလို့ကျွန်တော်ဖြေရအောင်ရွေးချယ်မှုတစ်ခုနေရတော့ကိုပြည့်နေတော့လုံးဝတူတယ်ကျွန်တော်မန်စီးတီးကိုကြိုက်တယ်အာပြောပြောမလဲနောက်ဆုံး6ပွဲမှာမန်စီးတီးလုံးဝမရှုံးတော့ပမာရကျွန်တော်2019ဟုတ်ကဲ့ဒီလိုပွဲမျိုးပဲဟုတ်ကဲ့ဘူးကအိမ်ဝင်းမှာရှုံးမှုတယ်မန်စီးတီးကသုံးခုပြန်နေရှုံးတယ်ဟုတ်လားအဲ့ဘယ်နောက်ပိုင်းမှာတော့မရှုံးတော့ရှုံးဝက်တဲ့တိုင်းနိုင်ဟုတ်လားဘယ်နှစ်နှစ်လောက်ကြာကြာပြီလား2019ဆိုတော့2019ဟုတ်တယ်လေနှစ်ပေါ့လေနှစ်လေးနှစ်ကတော့ရှုံးမှုတယ်ပေါ့ခုကြတော့တော်တော်အဲ့လေးနှစ်တော့ကစားသမားကြီးလည်းမရှိတော့ပါဘူးကြာနေပြီတော်တော်မမေ့ရပြန်မန်စီးတီးကအဲ့တော့ကိုသွင်းတာစတာလင်ကိုသွင်းတာနှစ်ကိုလုံးသွင်းတာဟုတ်ပြီနှစ်ကိုလုံးသွင်းတာ तू မရှိတော့ဘူးလေကစားသမားမရှိတော့လေဟုတ်အဲ့ဘွဲနောက်ပိုင်းမှာမန်စီးတီးကတော့ရှုံးမရှုံးတော့ဘူးကွာနော်ဆိုတော့ဒီဘွဲမှာတော့တို့
ရှေ့မှာရှုံးခဲ့တဲ့များကျိုးမြတ်တွေရောရှားလက်တွေအတွက်ပေါ့ပြန်ဆဲမယ်ကစားသမားတွေအတွက်ယုံကြည်မှုပြန်လာမယ်ဖြစ်ရကိုပြပြောတယ်လို့ကြားရမှာချမ်းမြမ်းလေးရှိနေတယ်အဲ့အတွက်ကိုတို့ဒီပွဲကစိတ်သက်တက်ဖို့တက်ကစားမယ်ပေါ့နော်ဟုတ်တယ်ဟုတ်တယ်ဘုံဘူးတော့ပြတ်သွားမလားလို့ကျွန်တော်ထင်တယ်ဗျဟုတ်တယ်တိမ့်တရားကိုကိုးများမယ်ဒီကကိုးမြားမယ်ကိုးမြားမယ်ဟုတ်ကဲ့ပါအဲ့တော့ဒီဘက်က brother တစ်ယောက်ကတော့ပြောသွားတယ်ပေါ့နော်ဒီ Man City နဲ့ Wolf နဲ့ပွဲမှာ Man City နိုင်မယ်ကိုးမြားတယ်လို့တို့ကတော့သုံးသပ်ပေးသွားတယ်ပေါ့နော်ပရိသတ်တရားကိုဘယ်လိုထင်လဲအဲဒီ brother တွေသုံးသပ်တဲ့အတိုင်းပဲဒါမှန်တယ်ဆိုလို့ရှင်လည်းလိုက်ပြီးတော့အကျိုးမြတ်ရဖို့အတွက်ကန်ကောင်းဖို့ဆူတောင်းပေးလိုက်တယ်ပေါ့နော်ဒီကနေတော့အဲ့တော့နောက်တစ်ခါမှာဆိုလို့ရှင်လည်းမြန်လေးတို့ဘယ်လိုပုံစံလေးနဲ့ပြန်လာမလဲဆိုတာကိုစောင့်ကြည့်ပေးပါအောင်နောက်ပြီးတော့မြန်လေးတို့အခုလို့အနီရောင်လေးနော်ဘာရောင်လေးလဲအနီရောင်လေးဆင်ပေးပါသားအဲ့တော့ဆိုလဲစိုက်မှန်သွားအော်စိုက်မှန်သွားပြီရောဟုတ်ပြီနော် fit တော့ဟုတ်ပါတယ်ตุ๊ละอนิยามอนิยามเลยสวยอ่ะมาอ่ะตลอดคิดซ้าเนี่ยเนาะอะแล้วดาร็อสบอกเลยเจซูมายิติมมาเลยရှင်แล้วเดี๋ยวมาเปลี่ยนตุ้ยไปมั้ยရှင်